အဲ့တော့ကျွန်တော်အားလုံးပဲမင်္ဂလာပါကျွန်တော်ခုရှင်းပြမယ့်သင်ခန်းစာလေးကတော့ကျွန်တော်ဒီ tet LCD မျိုးစုံလဲတဲ့ link ပေါ့နော်အဲ့တော့လဲတဲ့နည်းလေးကတော့ကျွန်တော်ဒီမှာအရင်ဆုံးကိုမိမိလဲမဲ့ tet တို့ LCD တို့ရဲ့ဟိုပါပေါ့ဖုန်း model ကိုပေါ့နော်ကျွန်တော်ဒီ internet မှာသွားပြီးတော့ရိုက်ထည့်ပြီးတော့ရှားမယ်နော်ဒါမှသာကျွန်တော်တို့ကဒီ tet LCD ကိုဘယ်လိုလဲဆိုတာသိမှာအောင်ရမယ်နော်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီ www.apkpure.com ပေါ့နော် apkpure.com နဲ့ကိုဝင်ချလိုက်မယ်ပေါ့နော်apkpure.com နဲ့မှာကျွန်တော်တို့ဘာရွေးမလဲဆိုတော့application link တစ်ခုလေးပေါ့နော် apk file တစ်ခုလေးလိုချင်တဲ့ကြောင့်မို့ကျွန်တော်တို့ဒီဘက်က man blue ပုံစံလေးကိုတစ်ချက်နှိပ်လိုက်တယ်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာကျုမိတ်ပေါ့နော်ကျုမိတ်ဆိုပြီးတော့ရိုက်ထည့်မယ်ကျွန်တော်တို့ဖုန်းမှာကျုမိတ်ရှိရဆိုလို့ရှိရင်တော့ down စရာမလိုဘူးပေါ့နော်ဒီမှာကျုမိတ် YouTube downloader ဆိုတဲ့ဟာလေးကိုတစ်ချက်ရိုက်ထည့်ပြီးတော့ man blue လေးကိုနှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီကျုမိတ် YouTube downloader ဆိုတာလေးပေါ်လာလိမ့်မယ်အဲ့မှာ download apk 6.0 MB ဆိုတာရှိမယ်နော်အဲ့ကောင်လေးကိုကျွန်တော်တို့ကတစ်ချက်နှိပ်ပြီးတော့ download ဆွဲပေးရမှာအကယ်လို့ကိုဖုန်းမှာကျွန်တော်တို့ဒီ YouTube တို့ဘာလို့ပါတယ်ဆိုလို့ရှိရင်လည်းဒီကောင်လေးကို download ဆွဲစရာမလိုပါဘူးเนาะအဓိကကျွန်တော်တို့ဒီဖုန်း model တွေကိုကျွန်တော်တို့ဒီ YouTube မှာကြည့်ဖို့အတွက်ကို software တစ်ခုလိုရဲဆိုတဲ့သဘောမျိုးပေါ့เนาะအဲ့တော့ဒီ Jumate YouTube downloader ဆိုတဲ့ဟာလေးကို download ဆွဲလိုက်မယ်ပေါ့เนาะဒီ software လေးကကျွန်တော်တို့ကကောင်းတယ်ဒီဘာလို့ကောင်းလဲဆိုတော့ကျွန်တော်တို့ဒီ YouTube မှာရှိတဲ့ video တွေကိုထပ်ခါကြည့်စရာမလိုဘူးပေါ့เนาะကျွန်တော်တို့ဒီကိုကြိုက်တဲ့ file လေးတွေကို download ချလိုက်တာနဲ့ကျွန်တော်တို့ဒီ file လေးကို offline နေနဲ့ကြည့်လို့ရမယ်ပေါ့နော်ဘေးကုန်းတယ်ဆိုလို့ရှိရင်လည်းတစ်ခေါက်ပဲဘေးကုန်းမယ်ဆိုတဲ့သဘောမျိုးပေါ့နော်ထုံးစံအတိုင်းပဲကျုမိတ်ကိုကျွန်တော်တို့ဘာလုပ်မလဲဆိုတော့ install လုပ်မယ်ပေါ့နော်ပြီးရင် open နှိပ်ပေးမယ်နော်အဲ့တော့ကျုမိတ်ကနောက်ဆုံး version တက်လာမယ် agree နှိပ်ပေးမယ် okay နှိပ်မယ် allow နှိပ်မယ်close နှိပ်မယ်ဒီမှာကျွန်တော်တို့ဒီ remove နဲ့ continue ဆိုလို့ရှိရင် continue ကိုဆက်နှိပ်ပေးမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ YouTube မှာရှိတဲ့ video တွေကိုသွားပြီးတော့ download ဆွဲလို့ရမယ်ပေါ့နော်အဲ့တော့အပေါ်ဆုံးက man blue ပုံစံလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့မှန်လဲမှာပေါ့နော်မှန်လဲမဲ့ဖုန်းရဲ့ model ကိုကျွန်တော်တို့ကရိုက်ထည့်ပြီးတော့ရှာမယ်ဟုတ်ပြီနော်အခုကျွန်တော်တို့ကဒီမှန်လဲခြင်းတဲ့ဖုန်းရဲ့ model ကဘာ model ဖြစ်လဲဆိုတော့ကျွန်တော်တို့ဒီ Myanmar 2ဆိုတဲ့ဖုန်းကိုကျွန်တော်တို့ဒီ LCD တက်လဲခြင်းတယ်ပေါ့လဲခြင်းတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကဒီမှာ Myanmar 2ဆိုပြီးတော့ဒီဘောက်ကလေးမှာရိုက်ထည့်လိုက်တယ်ပေါ့ဟုတ်နော်ကိုမှန်လဲမဲ့ model တော့သိဖို့လိုလိမ့်မယ်ပေါ့နော်အဲ့တော့ Myanmar 2 test ဆိုပြီးတော့test screen replacement ဆိုပြီးတော့ပေါ်လာလိမ့်မယ်အဲ့ကောင်လေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ဒါဆိုရင် Myanmar 2နဲ့ပတ်သက်တဲ့ဖုန်းပြင်တဲ့ video file လေးတွေပေါ့နော်ဒါဒီတက်လဲတယ် LCD လဲတယ်battery လဲတယ် charging ကောင်းလဲတယ်အဲ့လိုမျိုးအမျိုးပေါ့နော်အဲ့လို file လေးတွေကျွန်တော်တို့ကတက်လာပါလိမ့်မယ်အဲ့မှာကျွန်တော်တို့ကဒီလုံနီးကိုတစ်ခါတည်းပြပြီးသားဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ဒီကိုကြိုက်ရာလေးကိုတစ်ချက်နှိပ်လိုက်အောင်ပဲရှာမယ်နော်ဒါဒီမှာကျွန်တော်တို့ဒီ file တစ်ခုကိုနှိပ်ပြလိုက်တယ်နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီ Myanmar 2နဲ့ပတ်သက်တဲ့ LCD နဲ့တက် screen removing ဆိုတဲ့ဟာလေးပေါ့နော်လဲတဲ့ပုံစံလေးကိုကျွန်တော်တို့ဒီမှာ video မှာသွားပြီးတော့လေ့လာလို့ရတယ်ရမယ်နော်ဒီမှာအရင်ဆုံး scene tray ကိုကျွန်တော်တို့ကအရင်ဆုံးထုတ်တယ် Myanmar 2 ဖုန်း LCD လဲမယ်ဆိုလို့ရှိရင် scene tray ကိုအရင်ထုတ်တယ်ထုတ်ပြီးတော့အောက်ဆုံးမှာရှိရဲကျွန်တော်တို့ဒီစက္ကူနှလုံးကိုဖြုတ်ပေးရတယ်ရမယ်နော်ဒီနည်းနဲ့ကျွန်တော်တို့ကဘာဖုံးမဲလာ model ဘလောက်ပဲမြင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီ YouTube မှာသွားပြီးတော့ရိုက်ထည့်ပြီးတော့လုတ်တဲ့နည်းကိုကြည့်ရမယ်ဟုတ်ပြီနော်ဖုံးမှန်လဲနည်းတို့ဘာလို့ကျွန်တော်တို့ဒီထပ်မတင်တော့ဘူးပေါ့နော်ဘာကြောင့်လဲဆိုတော့ YouTube မှာအကုန်တင်ပြီးသားဖြစ်တော့ကျွန်တော်တို့လိုချင်တဲ့ model နံပါတ်ကိုရိုက်ထည့်လိုက်တာ ਨੇ YouTube မှာကျွန်တော်တို့ဒီမှန်လဲတဲ့နည်းတွေ LCD လဲတဲ့နည်းတွေအကုန်ပြပါလိမ့်မယ်ရပါနော်ဒါကျွန်တော်တို့ဒီကြော်ပြီးတော့လည်းကြည့်လို့ရတယ်ပေါ့နည်းနည်းလေးကျွန်တော်တို့ကဟိုတီးပြီးသားအပိုင်းနေဆိုလို့ရှိရင်အောက်ကနေပြီးတော့ကျွန်တော်တို့ဒီကြော်ပြီးတော့ဗီဒီယို
ကြော်ကြည့်လို့ရမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီစက်ပြားကိုဘယ်လိုဖြုတ်လဲ socket တွေကိုဘယ်လိုဆွဲဖြုတ်လဲအဲ့မှာတစ်ခါတည်းပါပြီးသားဖြစ်ပါလိမ့်မယ်နော်သူဖြုတ်တဲ့အတိုင်းကျွန်တော်တို့က live ဖြုတ်ရုံပဲပေါ့နော်အကယ်လို့များကျွန်တော်တို့ကဒီ file ကိုကျွန်တော်တို့ကဒီတစ်ခါပဲကြည့်လို့ရမယ်ဆိုတော့ကျွန်တော်တို့ download ဆွဲခြင်းနဲ့ဆိုရင်ဘီနာမှာ download button လေးရှိတယ်မြားလေးကိုတစ်ချက်နှိပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကိုကြိုက်တဲ့မြင်ကွင်း resolution ကိုရွေးလို့ရပါတယ်နော်အဲ့တော့များ site ဟိုမြင်ကွင်း resolution များတယ်ဆိုလို့ရှိရင်ပို့ပြီးတော့ဒီ file ကပို့ကြည့်မယ်ပေါ့နော်yes or no မေးတယ်ဆိုရင် yes လေးနှိပ်ပြီးလိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာအမှ Myanmar 2 LCD တက်လဲတဲ့ဟာကိုကျွန်တော်တို့ဒီ download ဆွဲပြီးသားဖြစ်သွားပါလိမ့်မယ်ရပါနော်download ဆွဲခြင်းနဲ့ download ဆွဲပြီးတော့တင်ထားခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီပုံစံလေးကျွန်တော်တို့ download ဆွဲပြီးတော့ဖုန်းထဲမှာကျွန်တော်တို့တင်ပြီးတော့ပြန်ကြည့်လို့ရမယ်ပေါ့ရပါနော်ဒီမှာတော့ကျွန်တော်တို့ဒီline နဲ့ကြာတာဖြစ်တော့ခဏရက်ထားလိုက်မှာပေါ့နော်ပြောချင်တာကျွန်တော်တို့ဒီမှန်လဲတော့မယ် LCD တက်လဲတော့မယ် battery socket တွေပါလဲတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ YouTube ကိုအားကိုးပြီးတော့ရိုက်ထည့်ပြီးရှာပေးရမယ်ဟုတ်ပြီနော်အဲ့တော့ဖုန်းစားပဲသမားတော်များတော့ YouTube ကိုသုံးပါတယ်နောက်ဆုံးထွက်တဲ့ကျွန်တော်တို့ဒီ iPhone တွေသို့မဟုတ် Redmi ဖုန်းတွေဒါမျိုးတွေလည်းကျွန်တော်တို့ဒီမှာရိုက်ထည့်လို့ရတယ်ဥပမာဆိုကြပါစို့ကျွန်တော်တို့ဒီ iPhone 7တက်လဲခြင်းနဲ့ဆိုပါစို့ဒါဆို iPhone 7ပြီးနားမှာတက်ဆိုပြီးတော့ရိုက်ထည့်ပေးမယ်တက် ID ပေါ့နော် ID ကတော့အောက်ကကျွန်တော်တို့ဒီလက်ဝေလေးလဲခြင်းနဲ့ဆိုလို့ရှိရင်ဒါမှတက် ID လို့ရိုက်ထည့်လို့ရတယ်ပေါ့နော်ရိုးရိုးတက်ပဲလဲမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ iPhone 7 တက် replacement ဆိုပြီးရိုက်ထည့်ပြီးတော့အနာခောက်ချလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘာတွေ့ရမလဲဆိုတော့ iPhone 7ကိုကျွန်တော်တို့ဒီမှန်ခွာတာတို့နော် LCD glass လဲတာတို့အဲ့လိုမျိုးတွေကျွန်တော်တို့ဒီလေ့လာလို့ရပါတယ်ဒါတချို့တီးပြီးသားလူလည်းရှိမယ်ပေါ့နော်အခုမှကျွန်တော်တို့စလေ့လာမယ်လူ beginner တွေကတော့ကျွန်တော်တို့ဒီ YouTube မှာmodel နံပါတ်ရှာပြီးတော့ကြည့်လို့ရတယ်ပေါ့နော်ဒါကျွန်တော်တို့ဒီမှာကြော်ပြီးတော့လည်းကြည့်လို့ရတယ်ဘယ်နေရာမှာကိုဖြုတ်တဲ့နေရာလေးတွေကနည်းနည်းတိတယ်ဆိုလို့ရှိရင်နည်းနည်းလေးကြော်ပြီးတော့ကြည့်လိုက်တာ ਨੇ ကျွန်တော်တို့ဒီစက်ပြမှတ်တမ်းလေးကိုကျွန်တော်တို့ဒီမှာ YouTube မှာပြပါလိမ့်မယ်နော်အဲ့တော့တက်တွေ LCD လဲမယ်ဆိုလို့ရှိရင် YouTube မှာကျွန်တော်တို့ model အစုံရှိတယ်ပေါ့နော်ကိုကြိုက်တဲ့ model ကိုရိုက်ထည့်ရုံပဲနော်ဟိုမှာနောက်ဆုံးထွက်တဲ့ကျွန်တော်တို့ဒီ Redmi Note 7လို့နော် Redmi Note Pro တို့ပါလို့အဲ့ဒါတွေကိုကျွန်တော်တို့ကဒီမှာရိုက်ထည့်ပြီးတော့ရှာဖွေကြည့်လို့ရပါတယ်နော်အဲ့တော့ဖုန်းတစ်လုံးကျွန်တော်တို့ဒီတက်လဲမယ် LCD လဲမယ်ဆိုလို့ရှိရင်ကိုယ့်လက်ထဲရောက်လာရဆိုလို့ရှိရင်ဒါကျွန်တော်တို့ဒီမလုတ်တက်ဘူးဆိုလို့ရှိရင်ဒီ YouTube ကိုပဲအားကိုးရတယ်ပေါ့နော် YouTube မှာကျွန်တော်တို့ဒီလုတ်တဲ့နည်းလေးကိုကြည့်မယ်ကြည့်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီတိုင်းလိုက်ပြီးတော့ကျွန်တော်တို့ကဖုန်းကိုမှန်လဲမယ် LCD လဲမယ်ပေါ့နော်ရပါတော့ဒီနည်းလေးကအရန်သုံးဝင်ပါတယ်နော်Redmi Note 7 တက် replacement ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာထိတ်ဆုံးမှာလည်းတစားစီဖြုတ်ထားတာတွေပါတွေ့လိမ့်မယ်နော်ဒီမှာ Redmi 6 Pro Redmi Note 5တို့နော်ဒီကောင်ကြီးကကျွန်တော်တို့ဒီပေါ်တာမကြသေးဘူးမကြသေးတဲ့ဖုန်းတွေလည်းကျွန်တော်တို့ဘာလို့လုပ်ရလဲဆိုတော့မှန်လဲတာတို့ glass လဲတာတို့နော် LCD လဲတာတို့ battery လဲတာတို့ဒါမျိုးတွေပေါ့နော်အကုန်ရိုက်ထည့်ပြီးတော့ရှာဖွေလို့ရပါတယ်နော်အဲ့တော့အင်္ဂလိပ်စာလေးနည်းနည်းပါသိုံနဲ့ကျွန်တော်တို့ဘာလို့လုပ်ရလဲဆိုတော့ဒီမှန် blue လေးထဲမှာသွားရိုက်ထည့်ပြီးတော့ရှာဖွေရုံပဲရမယ်နော်ဒီမှာဆိုရင်ကျွန်တော်တို့ဒီတက်တီးတန့်လဲတာတို့နော်အပေါ်မှန် glass လဲတာတို့အစုံရှိပါတယ်နော်ကိုရိုက်ထည့်ပြီးတော့ရှာဖွေပြီးကြည့်နိုင်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီမှာကိုရိုက်ထည့်ခြင်းတဲ့ဟာပေါ့နော်ဥပမာ Huawei ဆိုလို့ရှိရင် Huawei ဆိုတဲ့နာမည်လေးရိုက်ထည့်မယ် Huawei GR5 ပေါ့နော် GR5 2019ကိုကျွန်တော်တို့ဒီခွာနီးကြည့်ခြင်းနဲ့ဆိုလို့ရှိရင် Huawei GR5 2019 test screen replacement ပေါ့နော်ဒီကောင်လေးပေါ့နော်အဲ့ကောင်လေးကိုကျွန်တော်တို့ကရွေးပြီးနှိပ်လိုက်ရမယ်နော်
ကိုကအစစလုံးလောက်ပဲရိုက်ထည့်လို့ရှိရင်သူ့ဘက်သူပေါ်လာလိမ့်မယ်နော်ဒါဆိုရင်ကျွန်တော်တို့ဒီအဟာဝေး GR File 2019ကိုဖြုတ်ပုံဖြုံနည်းပေါ့နော် LCD tab ဘယ်လိုလဲဆိုတဲ့ဟာကိုကျွန်တော်တို့ဒီမှာလေ့လာလို့ရမယ်ပေါ့နော်သူကအင်္ဂလိပ်လိုပြောရင်ကျွန်တော်တို့ကဒီပုံလေးတွေပဲကြည့်ပြီးတော့လိုက်လို့ရမယ်ပေါ့လေtab LCD ဘယ်လိုခွာလဲနော် sync slot ဘယ်လိုထုတ်တယ်ပြီးတော့ရင်နောက်ဖုံးကိုဘယ်လိုခွာတဲ့ဟာလေးကျွန်တော်တို့ကနီးစနစ်ယူပြီးတော့ကြည့်အောင်မယ်အင်္ဂလိပ်စာတက်စရာလည်းမလိုဘူးပေါ့နော်သူပြထားတဲ့ပုံလေးတွေပဲလိုက်ပြီးတော့ကြည့်ပြီးလုပ်ရုံပဲဆိုတဲ့သဘောမျိုးနော်ရမယ်နော်ဒီနည်းလေးနဲ့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ LCD နဲ့တက်ကိုလဲပြီးလို့ရတယ်ပေါ့နော်အရင်သုံးဝင်ပါတယ်နော်ကျွန်တော်တို့ဒီဖုံးပြင်တဲ့လောကမှာတော်တော်များကကျွန်တော်တို့ဒီအများဆုံးလောက်ကြတာဒီတက်လဲမယ် LCD လဲမယ်နော်ဘက်ထရီလဲမယ်ဒါမျိုးတွေလောက်ကြတာများတယ်နော်အားကြောင့်ကျွန်တော်တို့ဒီနီလန်းလေးမမှားအောင်ပေါ့နော်မရောအောင်ကျွန်တော်တို့ကအရင်ဆုံးမလုပ်ထားမယ်ဆိုတော့ဒီ video file လေးတွေကိုအရင်ကြည့်ပြီးတော့မှလုပ်မယ်ဆိုလို့ရှိရင်ပို့ပြီးတော့အယောစားကင်းမယ်ပေါ့နော်ရမယ်နော်အဲ့တော့ model အစုံကျွန်တော်တို့ဒီမှာရိုက်ထည့်လို့ရပါတယ်နော်ဒီကောင်ဆိုရင်ကျွန်တော်တို့ဒီလက်ထဲမှာကင်ထားတဲ့ဖုန်းဒီ GR File 2019နော်ဒီကောင်မှန်လဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီထုံးစံအတိုင်းပဲဒီ sync slot လေးကိုဖြုတ်ပြရမှာနော်ခုနကကြည့်တဲ့အတိုင်းပဲပေါ့နော်ဖြုတ်ပြီးတော့မှကျွန်တော်တို့ဒီအနောက်ကအဖုံးကိုခွာပေးရမယ်ပေါ့နော်ရှာမယ်နော်နောက်တစ်ခုကကျွန်တော်တို့ဒီမှန်ကွဲတဲ့အလုံးတွေပါတယ်ကျွန်တော်တို့ဒီ LCD တက်လဲတော့မယ်ဆိုလို့ရှိရင်ဘာလုပ်ပြရမလဲဆိုတော့ဒီမှန်ခွဲတွေကျွန်တော်တို့ဘောကိုလာစင်မှာဖြစ်တော့ကြောင်းမလို့ကျွန်တော်တို့ဘာလုပ်ကြမလဲဆိုတော့ကလန့်ပြီးတော့အပေါ်ကနေကျွန်တော်တို့ဒီတိတ်ကလေးကတ်ပေးရမှာရပါနော်ဒီမှန်ခွဲလေးကျွန်တော်တို့ဒီလာစင်မှာဖြစ်တော့ကြောင်းမလို့ကျွန်တော်တို့ဒီမှာဒီမှန်တက်အပေါ်ပေါ့နော်ဒီတိတ်အဝါလေးကတ်ပြီးတော့ခွာမယ်ဆိုလို့ရှိရင်ပို့ပြီးတော့ကောင်းပါတယ်နော်ဒီဖြစ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီတိတ်ကိုကျွန်တော်တို့ကကတ်ထားမယ်ဆိုလို့ရှိရင်မှန်ကွဲစားတွေကကျွန်တော်တို့ဘောလာမစင်တော့ဘူးပေါ့နော်ဒါတော့ကျွန်တော်တို့ဒီအပြင်မှာခွာနေတဲ့လက်တွေနီးလေးပေါ့နော်ရပါမယ်နော်ဒီတိတ်အကြီးကတ်လဲရပါတယ်အပေါ်ကနေကျွန်တော်တို့ကတိတ်အကြီးလေးတစ်ချက်အုပ်ထားမယ်ဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေမယ်နော်နောက်တစ်ခုကကျွန်တော်တို့ဒီဘောင်တွေပေါ့နော်အဲ့ဒီဘောင်တွေကိုကျွန်တော်တို့ကဘာလုပ်ကြမလဲဆိုတော့ကော်အဟောင်းတွေကိုအရင်ဆုံးခွာချပေးရမှာဟုတ်ပြီနော်မှန်တို့ LCD တို့ခွာလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘောင်ကလေးတွေရှိတယ်အဲ့ဘောင်လေးတွေပေါ်မှာကျွန်တော်တို့ဘာလုပ်ကြမလဲဆိုတော့ဒီကော်အဟောင်းတွေကိုအရင်ခွာချပေးတာတီခွာပြီးတော့မှကျွန်တော်တို့ဒီ9000ဆိုတဲ့ကော်မဲကိုပြန်သုံးပြီးတော့ကတ်ပေးလို့ရတယ်ပေါ့နော်ကော်မဲသုံးတဲ့အခါမှာကျွန်တော်တို့ဒီဘေးကနေပြီးတော့အလင်းတွေပါမထွက်အောင်ပေါ့နော်ကော်မဲကိုသုံးတာများပါတယ်နော်ကော်မဲအသုံးပြုပြီးလို့ရပါတယ်ကတ်တာကတော့ကျွန်တော်တို့ဒီကော်မဲအသုံးလို့ရတယ်ကော်အဖြူပေါ့နော်ကော်အကြည်သုံးလို့ရတယ်ဒီဒဘယ်တိတ်တွေသုံးလို့ရတယ်နော်နှစ်ဖက်တိတ်ပေါ့နော်ဟိုဘက်ဒီဘက်ကတ်လို့ရတယ်နှစ်ဖက်တိတ်တွေသုံးလို့ရပါတယ်နော်အဲ့တော့ကော်ကတ်ပြီးအပေါ်ကနေကျွန်တော်တို့မှန်အုပ်ပြီးသွားပြီဆိုလို့ရှိရင်အပေါ်ကနေတရေပင်းနဲ့စီးထားလိုက်လို့ရှိရင်လည်းဒါမှန်လုံးဝစီးသွားမယ်ပေါ့နော်ရပါနော်ဒါတော့ကျွန်တော်တို့ဒီဒဘယ်တိတ်လေးပေါ့နော်နှစ်ဖက်တိတ်ပေါ့တစ်ဖက်ဟိုဘက်မှာလည်းကတ်လို့ရတယ်ဒီဘက်မှာလည်းကတ်လို့ရတယ်ရပါနော်